အားလုံးပဲမင်္ဂလာပါစာချုပ် English ကနေပြီးတော့ကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့ပြောမယ့်အကြောင်းအရာလေးကကျောင်းသားအများစုကျွန်တော်စီကိုမေးလာတဲ့အမေးအများဆုံးမေးခွန်းလေးအခုက online class တွေခေတ်စားနေတယ် online ကနေပြီးတော့ learning လုပ်ရတဲ့ကိစ္စတွေကများနေတဲ့အတွက်အဲ့တော့ဘာကိုအဓိကထားပြီးမေးလာကြတော့ဆိုအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ speaking လုပ်ရှင်တယ် spoken class တွေကိုတက်ရှင်တယ်အဲ့ကိစ္စကိုမေးလာတယ်အရင်တစ်ခေါက်တုန်းကလည်းအဲ့ဒါကိုပြောပြီးတာအရင်တစ်ခါတော့ပြောခဲ့ပြီးတာမသိသေးတဲ့ကလေးတွေနောက်တစ်ခါထပ်ပြီးသိအောင်လို့ကျွန်တော်ဘက်ကအကြံပြုမယ်အဲ့တော့ online ကနေပြီးတော့ spoken class တွေတက်ရှင်နေဆိုရင်ကျတို့ဒေတာနေမီရေကန်မြေကန်အရာအဆင်မပြေပါဘူးပြန်ပြောပါမယ်ရေကန်မြေကန်အရာနေရာဌာနအရာ internet connection ရရှိမှုတွေအစပေါ့ internet access တွေပေါ့နော်ဒါရရှိမှုတွေအစလုံးဝအဆင်မပြေတဲ့အတွက် online ကနေပြီးတော့ spoken class ဘယ်သူစီတက်ရမလဲဘယ်ကိုတက်ရမလဲဆိုတာမျိုးအကြံပြုတဲ့လူတွေကိုပြောချင်တာကလုံးဝ online ကနေပြီးတော့ spoken class ကိုမတက်ပါနဲ့ online နဲ့ spoken class တွေကိုတက်ရင်အချိန်ကုန်တာပဲများမှာဖြစ်ပါတယ်ဒါကျွန်တော်ရဲ့ personal opinion ပဲဖြစ်ပါတယ်ဒါကြောင့်မလို့တက်နိုင်ဆုံးဖြစ်နိုင် in person class တွေကိုလာတွားပြီးတော့တက်ရောက်စေခြင်းနဲ့တကယ်လို့မဖြစ်နိုင်ဘူး online ကနေပဲတက်မယ်ဆိုရင်တော့မိမိကိုယ်တိုင်ကလည်းလိုက်ရမယ်လိုက်လို့ရမယ်အတက်နိုင်ဆုံးလူဦးရေ9ဦးထက်မပိုတဲ့ class မှာပဲ join တင်တယ်ပေါ့နော်အဲ့လို class မျိုးကို join စေခြင်းနဲ့အဲ့တော့ပြောချင်တာက online နဲ့ spoken class တွေကိုအင်္ဂလိပ်စကားပြောကောင်းကျင်လွန်းလို့ join နေဆိုရင်တက်ရှင်နေဆိုရင်မပေးပါဘူးတကယ်လို့မဖြစ်မနေတက်ရတော့မယ်အပြင်သွားဖို့လည်းမလွယ်ဘူးဆိုရင်တော့အတက်နိုင်ဆုံးတနန်းကြီးနည်းနည်းလေးအကုန်ကြခံပြီးတော့အနည်းဆုံးလူကြီး9ဦးထက်မပိုတဲ့ class မျိုးကို join ပေးပါဖြစ်နိုင်ရင် 1-on-1 class တွေကို join ပြီး 1-to-1 class တွေကို join ပြီးဖြစ်နိုင်မယ်ဆိုရင်နော် 1-on-1 class 1-to-1 class ပေါ့အဲ့လို class တွေကို join ပြီးတော့ငွေချင်းနည်းနည်းအကုန်ကြခံပြီးတော့ learning လုပ်စေခြင်းနဲ့ဆိုတာလေးကိုအကြံပြုစေခြင်းနဲ့ Okay let's call it a day